ထောင်ပေါင်းစီးရှိဟိုတယ်လုံးငန်းစု HSH group ကမြန်မာမိရထားရုံချုပ်ဟောင်းနေရာမှာတည်ရှိတဲ့အမေရိကန်ဒေါ်လာ130ဒံပင်းနီဆူလာရန်ကုန်ဟိုတယ်စီမံကိန်းကိုရပ်ဆိုင်းထားせလို့ပြောကြလာပါတယ်။ကုမ္ပဏီဘက်ကစီမံကိန်းမစတင်မီမှာအခြေခံမြေပြင်လုံငန်းတွေပြည့်မြောက်ဖို့ဒေတာခံလောက်ဖို့ဂိုင်းဖက်တွေနဲ့သဘောတူညီခဲ့ပေမဲ့အချိန်ကာလအပိုင်အခြားတမတ်ချက်မရှိဘူးလို့ဆိုပါတယ်။ ဆန်ကောင်မြို့လယ်မှာရှိတဲ့ဟိုတယ်စီမန်ကင်းကစင်ကာပူစတော့အေချိန်းဆိုင်ရဲ့ယိုမမဟာဘျူဟာဥပိုင်နဲ့ရန်ကောင်စတော့အေချိန်းဆိုင်ရဲ့ပထမမြန်မာယင်းနီမျိုးနံမှု एफएमआई တို့ပာဝင်တဲ့ဥသိမ့်ဝယ်ရဲ့ယိုမအုပ်စုနဲ့패ဆက်လုံ့ကင်နေတာပါဟောင်ကောင်နဲ့ရှာဟိုင်းဟိုတယ်လုပ်ငန်းစုက패ဆက်လုံ့ငန်းရဲ့80ရာခိုင်နှုန်းကိုပိုင်ဆိုင်ထားပြီးစန္နာကိုတော့ယိုမဘက်ကချက်ကြိုင်ထားပါတယ် အကာမော66ခန်းပါရှိတဲ့ဟိုတယ်ကမြမမြည့်ရထားရုံးချုပ်ဟောင်းကိုပြန်လည်တည်ဆောက်မဲ့အစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပြီးစီမံကိန်းကို2014ခုနှစ်မှာစတင်ခဲ့က2022ခုနှစ်မှာပြီးစီးမယ်လို့ယူဆခဲ့ကြပါတယ်။ HSG group ရဲ့ CEO ဖြစ်သူ Klaman Walker လောလောဆယ်မှာဟိုတယ်ပြန်အောင်လုပ်ဖို့ပဝန်းကျင်ကတင့်တော်မယ်မထင်ဘူး။ရေးပြင်အခြေအနေကအတန်ငယ်မသေးချာမှုနဲ့အနှဲငယ်ခံမရခတ်တယ်လို့ပြောပါတယ်။ တစ်ဖက်မှာလည်းစီမံကိန်းကိုလက်မလွတ်ချင်ပဲမြေယာလုပိုင်ခွင့်တွေကိုပိုင်းဆိုင်ထားဆဲဖြစ်ကာစာချုပ်ပါအချက်အလက်တွေပြောင်းလဲထားခြင်းမရှိသေးပါဘူးအမိုးအကာကိုအပြီးတဆောဖို့ကုမ္ပဏီကလကောက်ရဲ့မြေမှာလုဖို့ကြံပက်တွေနဲ့သဘောတူထားပြီးဖြစ်လို့အနည်းဆုံးအနာဂတ်မှာပြည်ပြေဆောင်နဲ့အဆောက်အအုံတစ်ခုရှိဖို့ညှော်လင့်ထားဆဲဖြစ်ပါတယ် တရင်းသာရှင်လွဲပွဲမှာဝေါ်ကမြန်မာနိုင်ငံမှာရှိတဲ့စီမံကိန်းကအလျင်စလိုမဟုတ်တာကြောင့်အချိန်အနည်းငယ်ယူရမယ်လို့ပြောကြခဲ့ပြီးအဆောအအုံကိုတင့်တော်တဲ့အချိန်နေဖြစ်အောင်ပတ်စံနဲ့ပဲတုံးနေတယ်လို့ဆိုခဲ့ကြမှခင်မား